ဒါကတော့ Asura Printer ကို firmware update ပြုလုပ်တဲ့ video လေးပါ printer firmware update ပြုလုပ်တော့မယ်ဆိုရင်ဒါ printer နဲ့ညာနဲ့လည်းချစ်ချက်တာကိုကျွန်တော်တင်ပြစစ်ပေးပါချစ်ချက်တာတင်ပြပြီဆိုရင်တော့ firmware update ပြုလုပ်လို့ရပါပြီ firmware update ပြုလုပ်တော့မယ်ဆိုရင်ကျွန်တော် setting နဲ့တော့ update ကိုသွားပြီးတော့ကျွန်တော် okay ကိုနှိပ်ပြရပါမယ်အဲ့ကြရင်သူကဒီ firmware latest version ရှာနေပါလိမ့်မယ်ဒီစမှာဆိုရင်ကျွန်တော် update ကိုနှိပ်ပြီးတော့ update ပြုလုပ်ပြီးလို့ရပါတယ် update ပြုလုပ်ပြီးဆိုရင်တော့သူကဒီ printer ကိုကျွန်တော် restart ချပါလိမ့်မယ်ပြီးရင်ကျွန်တော် setting တွေတော့ update တွေတော့ပြီးတော့ဒီ firmware update ဖြစ်မှဖြစ်ကိုကျွန်တော်စစ်ပြလို့ရပါတယ်ဒီမှာဆိုရင် install version သူ detect ဖြစ်တဲ့ version ဆိုပြီးတော့ပြပါလိမ့်မယ်ဒီကကြည့်ရတော့ပါတယ်